ဟယ်လိုအားလုံးမင်္ဂလာပါဗျကိုဇာမုံဒီမှာဒီတစ်ခါကျွန်တော်ဒီမှာလက်ခံထားတဲ့သချင်းလေးပေါ့နော်လက်ခံထားတဲ့သချင်းလေးရဲ့ guideline လေးကိုတီးပြီးမယ်နော်အဲ့တော့ဟုတ်ပြီဒီသချင်းဒီကျွန်တော်ဒီမှာ country style ရခိုင်သချင်းဖြစ်တယ်ပေါ့နော် country style ရခိုင်သချင်းလေးဖြစ်တယ်အဲ့တော့ကိုဇာမုံဒီမှာ notes ထုတ်ထားရပေါ့နော်ဂီတာနဲ့အတီးအကျန်းဆိုထားတဲ့ဟာကို notes ထုတ်ထားတယ်အဲ့တော့ဟုတ်ပြီကိုဇာမုံဒီဒီသချင်းကို recording မှာမတီးခင် guideline လုပ်တယ်ပေါ့နော်အဲ့တော့ guideline မှာကိုဇာမုံသူကီးကိုကီးဘီနဲ့တတ်မှတ်လိုက်တယ်နော်သူရဲ့ original သူဒီမနိုင်တနိုင်နော်အာသူနဲ့တွေ့မှအယူကြီးဖြစ်ပြီလေအာသူနဲ့ကြမှအာချစ်တရပြီလေဆိုတော့ခါကြတော့ကိုကအတန် fine နေကြားနေကြဖြစ်တဲ့ခါကြတော့သူရဲ့အတန်ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ရဲ့နားထဲမှာစီကီးအတွက်ကိုတိတ်မဝုံဘူးတိတ်မဝုံနော်အဲဘီအပ်ထားလို့တခြင်းကျူနေတိတ်မဝုံဘူးအဲ့တော့ကျွန်တော်ဒီတကီးရှော့မယ်ပေါ့နော်တကီးရှော့တော့စီနဲ့မလို့ပဲနဲ့ B နဲ့ D မယ်ပေါ့နော်ကိုဘဝတစ်ခုလုံးကိုလွှမ်းမောထားသူရဲ့အာရပါရီအော်ဒါလေအဲ့မတ်တဲ့ဒီအာဟာဟာဆိုတော့ကကြတော့ကျွန်တော်နားထဲမှာအသိမကြိုက်ဘူးဘာလို့လဲဆိုတော့နည်းနည်းပြင်းထန်နေတယ်ဆိုပြီးတော့ခံစားရတယ်ပေါ့နော်ပြင်းထန်နေတော့ကျွန်တော်နည်းနည်းရှော့လိုက်မယ်ဟုတ်ပြီကျွန်တော်ကီးကိုကီးပီကီးပီကဘယ်သူ့အတွက်လဲ AB အတွက်ချိန်ပြရနော်တန်ပိုသည်ကျွန်တော်168ရွေးထားတယ်အဲ့တော့ကျွန်တော်ဒီမှာ168ဆိုကိုဘွားအဲ့တော့ကျွန်တော်ဒီမှာတန်ပိုမှာကျွန်တော်168ကိုယူမယ်168 180 180ပေါ့နော်ဒီမှာ168 1 2 3 4ကိုဘဝခုလုံးကိုလွမ်းမောထားသူရဲ့ La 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 အဲ့လိုလေးလုပ်မယ်เนาะတင်ပိုအဲ့တော့ဒီ guideline လေးကိုဒီရင်ကဖုံးလေးတစ်လုံးနဲ့ဟုတ်ပြီเนาะအခုဒီဗီဒီယိုဖိုင်လေးကိုငကြက်လေးနဲ့နားထောင်မယ်ဖုံးတစ်လုံးနဲ့ငကြက်နဲ့နားထောင်မယ်ဒီတန်ကျွန်တော်ဂီတာကြီးလိုက်တဲ့အတန်ကိုဒီလိန်ကနောက်ထပ်ဖုံးတစ်လုံးနဲ့တချင်းဆိုပြီး record ဖမ်းထားမယ်ကိုစံမွန်ရွေးထားသောကီးဘီတန်ပို168နဲ့ဆိုတဲ့ခါကျတော့ကီးအဆင်ပြေသလားတန်ပိုအနည်းငယ်အဆင်ပြေသလားပြောမယ်เนาะအဆင်ပြေတယ်ဆိုရင်အဲ့ဒီဆိုလို့အဆင်ပြေတဲ့အတန်ကိုကိုစံမွန်စီပို့ပို့ပြီးကိုစံမွန်က recording မှာသွားတည်မယ်เนาะအဲ့တော့ C ကအရန်မြင့်တယ်เนาะကိုဘဝတစ်ခုအချစ်ကြောင်နာလေတယ်ဒီနေ့တွေမှာအချစ်ကြောင်ပြီးပြီလေဆိုပြီးတော့เนาะရခိုင်တန်ဝဲဝဲနေเนาะအဲ့တော့ကိုစံမုံစီအဲ့တော့ကျွန်တော်ဒါကီးဘီလေးနဲ့တီးပြီးမှာပြเนาะကီးဘီဆိုတော့ကျွန်တော်ဘယ်မှာထောက်အောင်မလဲဘီကီးဒါဆိုရင်စီကီးเนาะဒီလိုဆိုရင်ဘီကီးဘဝတစ်ခုလုံးကိုလောကိုင်းချသူရဲ့အသူနဲ့တွေ့မှအချစ်ကြောင်ပြီးပြီလေ Oh သူနဲ့တွေ့မှအချစ်ကြောင်နာလဲပြီလေကျွန်တော်နည်းနည်းနည်းနားမသိဘူးတုံးကူပြီးတင်လိုက်ပါဒါကြလဲအရင်မြင်လို့သွားလဲ Okay ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာကီးဘီလေးနဲ့တီးမယ်အခုဒီကီးလေးတီးနေတဲ့ကီးဘီကပါလဲဆိုတော့နော်တငယ်ချင်းကိုတိုင်း recording မှာတီးတဲ့ခါကျရင်ကျွန်တော်တို့က recording မှာတချင်းအစ်စ်တွေဖန်တီးတဲ့ခါကျရင်ပထမဆုံး guideline တီးတယ်ပေါ့နော်အခုတီးတဲ့ဟာတွေ recording မှာတီးနေတဲ့ guideline ပုံစံမျိုးကျွန်တော်ကတီးတာပါဒီ guideline တီးပြီးသွားရင်အဆိုတော်ကနော်မှန်ကန်ထဲမှာဝင်ပြီးတော့ mic နဲ့အကျန်းဆိုရတယ်ဆိုလို့ဆင်ပြေသွားပြီဆိုရင်ကျွန်တော်တို့ကဘာလို့ရလဲဆိုတော့အဲ့ဒါကို drum သမားတီးရတယ်နော်နော်အဲ့တော့ကိုဇမ်မုံအခုတီးတဲ့ခက်တဲ့ပုံစံစီဘယ်လိုမျိုးလဲဆိုတော့အခုဂီတာတီးရနော်ဂီတာတီးရဆိုတော့တကယ်ချင်းဒါသမန်ကရှန်ကာမဟုတ်ဘူးနော်ဒီဂီတာတီးရအတန်တိုင်းကို recording မှာသုံးတာအဲ့တော့ recording မှာတချင်းတစ်ပုတ်ကိုဖန်တီးတဲ့ခါတချင်းတစ်ပုတ်ကိုလောက်တဲ့ခါကြာရင်ပထမဆုံးဘာလို့ဆိုတော့ဟော်လိုဂီတာနဲ့အချမ်း guideline တီးရတယ်အချမ်းတီးတဲ့ဟာကိုကျွန်တော်တို့က record ဖမ်းရတယ်
record ဖန်ထားတဲ့ဟာပြီးသွားပြီဆိုရင်အဆိုတော်ကဝင်ဆိုရတယ်။ Okay guideline လည်းရသွားပြီအဆိုတော်လည်းဝင်ဆိုပြီးတဲ့ခါကျရင်ဘာထက်လောက်ရလဲဆိုတော့เนาะကျွန်တော်တို့အဲ့မှာဆိုထားတဲ့အကျမ်းလေးနဲ့တူ drama ကเนาะ drum ဝင်တီးရတယ်။ drum ဝင်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဒီမှာ guitar တီးတယ်၊ keyboard သမားတွေတီးတယ်၊ loaded line တွေထက်ပြည့်တယ်ပေါ့เนาะ။အဲ့လိုထက်ပြည့်ပြီးတဲ့အခါကျရင်ကျွန်တော်တို့ကဘာလုပ်တာလဲဆိုတော့အဆိုသမားပေါ့နော်အဆိုရှင်ကအချောနောက်တစ်ကြိမ်ထက်ဆိုရတာဖြစ်တယ်နော်ဟုတ်ပြီကိုဇံမုံနှကြက်တက်လိုက်တယ်ဒီနှကြက်တက်လိုက်တာဘာလဲဆိုတော့ကျွန်တော်ဒီမှာဒီဖွင့်လိုက်တဲ့တစ်တော့တန်ကိုနှကြက်ကနေဖမ်းယူမှာနော်နှကြက်ကနေဒီအတန်ကိုနားထောင်မှာကိုဇံမုံကဘယ်လောက်နဲ့တီးမှာလဲတန်ပို168နဲ့တီးမယ်ကီးပီနဲ့တီးမယ်အဲ့ဒါကိုတချင်းအပ်ထားတဲ့အဆိုရှင် AB ကနော်တန်ပိုအနည်းမြန်အဆင်ပြေတယ်ဆိုရင်ကျွန်တော်အဆိုတန်ပို့ပေးမယ်အဲ့တော့အတိုင်းသာစီဘာလဲguideline တီးပြီးတော့ပြီ recording မှာ guideline တီးပြီးတော့ပြီပြီးရင်အကျန်းဆိုလိုက်တယ်ပြီးရင် drum ဝင်တီးမဲ့အနေထားကိုရောက်သွားတာဖြစ်တယ်เนาะအခုဒီမှာနားထောင်လိုက်တာနဲ့ဘာဖြစ်လဲကျွန်တော်ရဲ့နှကြက်ထဲမှာ tempo တန်တွေထွက်တယ်ပေါ့เนาะ tempo တန်တွေဒီမှာเนาะနှကြက်ကလာတဲ့ tempo တန် okay เนาะအဲ့ဒါလေးနားထောင်မယ်ဝင်တယ်မတီးမယ်ပေါ့เนาะအဲ့တော့ဒီ guideline အတိုင်းကိုအဆင်ပြေတယ်ဆိုရင်ဒီ guideline အတိုင်းကို drum တီးချတာဖြစ်တယ်เนาะအဲ့တော့တခြားမဟုတ်ဘူးဒီ guideline အတန်တိုင်းကိုဒီမှာ recording မှာ record လုပ်တယ်လို့မျိုးကိုဇံမောကကွန်ပျူတာမှာ record လုပ်ရတာဖြစ်တယ်ဒီအတန်ကိုသုံးတယ်ဒီ line ကိုသုံးတယ်ဒီ track ကိုသုံးတယ်เนาะအဲ့တော့ tempo အဆင်ပြေပြေတယ်မပြေဘူးပြောမယ် key အဆင်ပြေတယ်မပြေဘူးပြောမယ်အဆင်ပြေတယ်ဆိုရင်အဲ့ဒီအတိုင်းဒီအတီတာဖြစ်တယ်เนาะ1 2 1 2 3 4အဲ့ဒီတန်လေးကကြည့်လိုက်ရင်တော့ဂီတာလေးနဲ့ဒီတိုင်းတည်တာသို့တော်ညာလည်းကိုဇံမုံစီတန်ပိုနဲ့တည်တာအဲ့တိုင်းအဆင်ပြေလား okay အဆင်ပြေဆိုရင်အစဆုံးတစ်ခေါက်တည်မယ်နော်အဲ့တော့ကိုဇံမုံ intro လေးကိုဘယ်နှခေါက်တည်လိုက်မလဲဆိုတော့လေးပါတည်မယ်လေးပါတည်ပြီးဝင်မယ်နော် 1 2 1 2 3 4ဝင်ပြီDa da da
အဲ့တော့ဒီဂိုင်လိုင်းဒီအမှတ်တမဲ့ကြီးလိုက်ရင်ဒီတိုင်းတီးထားတာပေါ့နော်သို့တော်냐ကိုဇာမုံဒီဒီတိုင်းတီးထားတာမဟုတ်နှစ်ချက်ကနေတန်ဖို့160နဲ့တီးထားတယ်ကီးကကီးပြီနဲ့တီးထားတယ်နော်အဲ့တော့ဟုတ်ပြီအခုကိုဇာမုံဗီဒီယိုဖိုင်နေမှာတွေ့နေရတတ်တယ်အဲ့လိုမျိုးဂိုင်လိုင်းဂိုင်လိုင်းဆိုတာတစ်ချင်းစပုတ်ကိုဆိုမဲ့လူကိုယ်တိုင်ရီကော်ဒင်ရှိတဲ့ခါကြတော့ကျွန်တော်တို့ရ
ားရအောင်ဘီလင်းဒီဒီဗီဒီယိုဖိုင်လေးကိုနားထောင်မယ်နားထောင်မယ်အဆိုတန်းဆိုမယ်ဆိုပြီးတော့ကျွန်တော်အဆိုတန်းပို့မယ်အဲ့ဒါပြင်ကျွန်တော်က drum set သွားပြီးမှဖြစ်တယ်နော်ဟုတ်ပြီဒါဒီ LB ကနေအပ်တဲ့သင်းပေါ့နော်ကိုဇာမုံရဲ့ရီတာမီတာစတီဒီယိုအပ်တဲ့သင်းတွေကိုကိုဇာမုံကနော်အဆိုတော့မရှိမဲ့တူတူနော်စတီဒီယိုမှာ guideline မလို့ပဲနဲ့အေးမှာ guideline လုပ်တယ်အဲ့ဒီ guideline လုပ်ထားတဲ့အတန်ဖိုင်အဲ့ဒီ video file ရဲ့အတန်နဲ့ကိုကျွန်တော်တို့က drum တွေတီးပစ်တာဖြစ်တယ်နော်ဒီလိုသင်းလေးတွေအချင်းအပ်လို့ရတယ်နော်အဲ့တော့သင်းဝါသနာရှင်တွေအတွက်ဒါကျွန်တော်ဒီမှာအပ်လို့ရတဲ့အကြောင်းနဲ့ကိုဇာမုံလုပ်တဲ့အလုပ်ကိုင်အကြောင်းပြောတာဒီလက်ပုံပြီးသိချင်တာရှိရင်ကျွန်တော်ဇာမုံဖုန်းနံပါတ် 09794936 ဖုန်းဆက်ပြီးအပ်လို့ရတာနော်ကျွန်တော်ဒီမှာအမတ်တမဲကြီးလိုက်ဒီတာတိတာဒီတိုင်းမတိတာနော်ဒါပေမဲ့ကျွန်တော်ရဲ့ဒီမှာဘယ်ဖက်မှာနော်ခုနှစ်သိန်း3000တန်မိုက်တလုံးနဲ့ဘယ်ဖက်မှာ5သိန်းခွဲတန်မိုက်တလုံးသုံးထားတဲ့အပြင်တမန်ငါရှန်ကဂီတာတိတာမဟုတ်ဂီတာလဲဂျက်ပင်နဲ့တီးထားတယ်နော်ကျွန်တော်ဒီမှာ EQ တက်ထားတာဖြစ်တဲ့အကြောင်းနော် recording မှာတီးတဲ့အတိုင်းကိုဇာမုံကသမင်းစားရည်တော့ပုံစံလေးနဲ့တီးတာဖြစ်ပါတယ်နော်တတဒီလေးဒီဩဂတ်စ15ရက်နေ့ဖြစ်ပါတယ်နော်